ကိုစံတော်ပွဲကတော့စတင်ရှင်ပြိုင်ကစားရွယ်ဖြစ်ပါတယ်။အင်ဒိုနီးရှားလူငယ်တရတဖက်တင်းရဲ့ခန်းစည်းစုံလေးကိုပွဲဆက်လာဆိုရင်တန်းဝင်လာတယ်မြား။ကိုစံတော်အင်ဒိုနီးရှားတင်းရဒုတိယအချိန်မြောက်ရရှိစင်မြော့ကန်နေဖက်တင်းရဲ့ဂိုးသမားဂီရာဒိုကာကွယ်သွားခဲ့တာပဲဖြစ်ပါတယ်။ဖက်တင်းရဲ့တော့အင်ဒိုနီးရှားတင်းကထပ်မံထိုးဖို့လာပြန်ပြီညမြန်မာတင်းရဲ့အေရီယာလေးကိုဝင်လာတဲ့ရာသေးတယ်မြကန်နေဘူဒမာအောင်ကျော်ဖြိုးကာကွယ်ထားတာပဲဖြစ်ပါတယ်ကိုကျွန်တော်ပြစ်တံပေါ်ရှေ့ကိုလိမ့်ထားပေးတယ်အေရီယာလေးကိုဝင်လာတယ်မြအလဲကိုချိုးတယ်တောင်းကံပေါ်သတ်မှတ်ပေးထားတာပဲဖြစ်ပါတယ်ကိုကျွန်တော်ပြစ်တံပေါ်မှားထားပေးတယ်ခေါင်းတိုက်တယ်ဘူဒမာအောင်ကျော်ဖြိုးကာကွယ်ထားတယ်မြလွတ်ကြတယ်ညဒါပေမဲ့လေမြန်မာတင်းရဲ့ခန်းစစ်ကစားသမားတွေတတိကြီးကြီးနဲ့ကိုစံတော့ဖက်တင်းကအလဲကိုချိုးထားတယ်ပိတ်ဖို့ချိုးထားတယ်ကန်နေဟိုးတယ်ခင်ဗျာကိုစံတော့အင်ဒိုနီးရှားလူငယ်တင်းကဥဆောင်ကိုရရှိခဲ့ပြီဖြစ်ပါတယ်ညာချမ်းနေရရှိလာခဲ့တဲ့အခွင့်အရေးကိုပထမတစ်ချိန်မထီးပဲနဲ့နောက်ထပ်တစ်ချိန်မှာတော့မြန်မာတင်းခန့်စစ်အစုဖွဲ့ချားတဲ့ကနေပြီကိုစံတော့အင်ဒိုနီးရှားလူငယ်တင်းကဘောလုံးရထားသေးတယ်ညာရှေ့ကိုခောက်ထားထည့်ထားပေးတယ်ကန်နေဘူဒမာအောင်ကျော်ဖြိုးကာကွယ်သွားတာပဲဖြစ်ပါတယ်ဘူဒမာအောင်ကျော်ဖြိုးကာကွယ်သွားတဲ့ဘူဆိုနာအင်ဒိုနီးရှားတင်းရရထားသေးတယ်ညာကန်နေဘူဒမာအောင်ကျော်ဖြိုးတုတ်ထုတ်လိုက်ရတယ်ညာအင်ဒိုနီးရှားတင်းရဘောလုံးရထားသေးတယ်ကိုရှုမှတယ်ခေါင်းတိုက်တယ်တိုင်ထိတယ်မြပြန်ပိတ်တယ်ဒိုနီရှားလူငယ်ချင်းကတစ်ဖက်ကိုခောက်ထားတယ်လက်ထွက်ဖို့ကြိုးစားမှာတော့ကိုရှိကိုမြောက်ကနေပိတ်ထားတယ်ခေါင်းတိုက်တယ်ဂိုးတယ်ခင်ဗျာအခုဆိုရင်တော့အင်ဒိုနီးရှားလူငယ်ချင်းကဒုတိယမြောက်ဦးဆောင်ကိုရရှိခဲ့ဒိုနီရှားတင်းဒုတိယမြောက်တွင်ကိုရရှိသွားတဲ့ခိုက်တံပဲဖြစ်ပါတယ်ကြည့်တယ်မော်ကန်နေတဖက်တင်းရဲ့ဂိုးသမားစီကိုပဲကိုစံတော်ပြည်တယ်မော်မှားထားပြီလေခေါင်းတက်ဖို့ကြိုးစားမှာတော့တဖက်တင်းကဥသွားခဲ့တာပဲဖြစ်ပါတယ်အခုဆိုရင်တော့အလက်ဇက်ကိုစံတော်ရှေ့မြောက်ကနေပေးထားတယ်အင်ဒိုနီးရှားအင်ဒိုလူငယ်တင်းကကိုရှေ့မတင်ပေးရမှာတော့ပြန်ပြတ်သွားခဲ့တယ်မြားအခုဆိုရင်တော့အင်ဒိုနီးရှားလူငယ်တင်းကဘောလုံးရထားသေးတယ်အဝေးကကန်နေ